အားလုံးပဲမင်္ဂလာပါကျွန်တော်အခုဖတ်ပြမယ့်ဆောင်းပါးလေးကဆရာအောင်သင်ရေးသားထားတဲ့အရွယ်ဆိုတဲ့စာအုပ်ထဲကအောင်မြင်ခြင်းဥတူတူဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်အောင်မြင်ခြင်းဥတူတူတက္ကသိုလ်ကောလိပ်စားတဲ့ကျောင်းတော်တွေကသူတို့ထုတ်ဝေမယ့်စာတောင်းတွေအတွက်ကျွန်တော်ထံကိုစာမူလာတောင်းနေရှိကြပါတယ်ဒီလိုလာတောင်းလာတိုင်းကျွန်တော်မှအုံနောက်ချောက်ရတယ်သက်ဆိုင်ရာကျောင်းသားကျောင်းသူတွေအတွက်အာရုံပြုရတယ်။ရေဘူးရစာဖတ်ပရိသတ်တွေအတွက်လည်းစောင့်နေကြည့်ရသေးတယ်။ယခုတော့ကဘယ်တော့မှမယူနိုင်တဲ့အကြောင်းအရာကိုပင်စတင်ပြီးတော့ရေးလိုက်ရပါတယ်။ဟယ်ရီတန်အတွေ့အကြုံကျွန်တော်ကတောင်တွင်ကြီးစာတည်ရပါ။1953ခုနှစ်မှာစေတန်းအောင်ပြီးတော့တောင်တွင်ကြီးမြို့မူးထီအလေတန်းကျောင်းမှာအလေတန်းကျောင်းဆရာအဖြစ်နဲ့အမှုထမ်းခဲ့ရတယ်။ကိုယ်တပည့်အလေတန်းကျောင်းသားတွေကိုအခုထိမှတ်မိနေပါသေးတယ်။ယိုယိုကိုကိုကျောင်းသားကိုစူးစမ်းနေတော်သူကျောင်းသားကိုသာမကဟိုဆက်ဆက်ဒီဆက်ဆက်ဖတ်ရှုမှတ်သားတတ်တော်သူဘာသာကိုမှဟုတ်တိပတိမဖတ်ဖဲနဲ့ဟိုဆက်ဆက်ဒီဆက်ဆက်လုပ်နေတော်သူစသည်အားဖြင့်လူစုံတွေကိုတွေ့ခဲ့ဖူးပါတယ်။ဒီကြားထဲမှာပဲအဲ့ဒီအချိန်တုန်းကအစိုးရကအလေတန်းကျောင်းသားတွေကိုပါကျောင်းသားတမကဖွဲ့ခွင့်ပေးလိုက်ပြန်ပါတယ်။အဲ့ဒီအချိန်တုန်းကလေတန်းကျောင်းဆိုတာက9တန်းအထိသာရှိတယ်။10တန်းမှာအထက်တန်းစုထဲမှာပါဝင်သွားတယ်။အတန်းအကြီးဆုံး9တန်းကျောင်းသားများရဲ့အရွယ်ကိုကြည့်လိုက်တော့12နှစ်ကနေ15နှစ်လောက်အထိသာဖြစ်တယ်။15နှစ်သားဆိုရင်လူကလေးတွေကြားထဲမှာစာတငယ်ကြားလင်းတာနားတကယ်တို့ဖြစ်နေကြပြီ။သူတို့အသက်ကြီးလာပုံကအသက်ကြီးမှကျောင်းနေရတော့ကြောင်းမဟုတ်ပါဘူး။အောက်တန်းများမှာဆံမီးပွဲမှန်မှန်ကြပြီးတော့မှခုနှစ်တန်းကိုရောက်လာတော့ကြောင်းပါကျောင်းသားတမကဖွဲ့ခွင့်ပေးလိုက်တယ်ဆိုတော့ကျောင်းသားအများစုကပဲဥက္ကဋ္ဌအတွင်ရည်မှုစတာတွေကိုရွေးကောက်တင်မြှောက်ကြတာပေါ့ကျွန်တော်တို့ကျောင်းဆရာတွေဟာဘာမှပြောပိုင်권မရှိဘူးရုပ်ရုပ်တဲတဲမဖြစ်အောင်ဘေးကနေစောင့်ချက်ကြည့်ရှုရုံသာဖြစ်တယ်ဒီတော့အထက်မှာပြောခဲ့သလိုနှစ်ချို့ကျောင်းသားကြီးတွေရာပဲအမှုဆောင်တွေပါတယ်ဖြစ်လာကြတော့တယ်သူတို့အမှုဆောင်စီဝေးရှိပါတယ်လို့ဆိုပြီးတော့လေကျွန်တော်ကဘာမှပြောခွင့်မရှိဘူး။သွားကြပေါ့။အချိန်တန်လို့ဆံမီးပွဲမှာမဖြေနိုင်ရင်လေသူတို့ကိစ္စနဲ့သူတို့ကိုနဲ့ဘာမှဆိုင်တာမဟုတ်။ထိုးစင်ကခုနကဆံမီးပွဲမိကုံးကိုနိုင်ငံတော်အစိုးရပညာရေးဌာနကကိုင်းတယ်။အဖြစ်လွားတွေကိုအမှတ်ပြီးစစ်ဆေးခြင်းမှာတော့တိုင်းပညာရေးဌာနကမြို့ဝင်များကိုခွဲဝေပြီးတော့စစ်ဆေးအမှတ်ပေးခြင်းတွေပြုစေတယ်။အထူးချုပ်ပြောရမယ်ဆိုရင်ခုနကဆံမီးပွဲကအဲ့ဒီကေတုံကတော်တော်လေးကိုအရေးကြီးတဲ့ဆံမီးပွဲပါဒီလိုနဲ့1956ခုနှစ်ခုနှစ်တန်းဆံမီးပွဲတပြည်လုံးမှာတပြိုင်နဲ့စစ်ဆီးနေတဲ့အချိန်မှာမိကုံးပေါက်ကြမှုကြီးဖြစ်လာပါတော့တယ်ဒီပေါက်ကြတဲ့မိကုံးကိုဗမာခေတ်တရင်စာကကြိုတင်ဖော်ပြလိုက်တဲ့အတွက်တပြည်လုံးမှာရှိတဲ့ကျောင်းသားတွေတက်ကြွစုသွားပါတော့တယ်ရန်ကုန်ကျောင်းသားတို့ကဗမာခေတ်တရင်စာတိုင်းကိုဝိုင်းဝန်းပြီးတော့အကြမ်းဖက်ရန်ကြိုးစားလာကြတာကြောင့်ရဲတွေကထိမ့်သိမ်းရမှာဟယ်ရီတန်ဆိုတဲ့ကျောင်းသားလေးတယောက်တနက်ထိမှန်ပြီးတော့ကွယ်လွန်ခဲ့ရတယ်။အဲ့ဒီအချိန်မှာတော့တပြည်လုံးမှာရှိတဲ့ကျောင်းသားတွေကစုပူအောင်ကြွလာပါတော့တယ်။အချိန်ကြီးလည်းဆံမေးပွဲကိုပြန်ပြီးတော့စစ်ဆေးတော့မယ့်အနေထားကိုရောက်လာနေပြီ။ဒီအချိန်မှာပဲဝန်ကြီးချုပ်ဦးနုကရေဒီယိုကနေပြီးတော့ကျောင်းသားငယ်တယောက်ကွယ်လွန်သွားရတဲ့အတွက်ဝန်내ကြီးကွဲလာပါကြောင်း။ဒါကြောင့်ခုနှစ်တန်းဆံမွေဝင်ဖြည့်မဲ့ကျောင်းသားအားလုံးကိုခုနှစ်တန်းဆံမွေအအောင်ပေးလိုက်ပါကြောင်းကြီးညာလိုက်ပါတော့တယ်။ကျွန်တော်ပြောချင်တဲ့ပဓာနာဇက်ွက်ကိုစပါတော့မယ်။ဒီကြီးညာချက်ကိုကြားလိုက်ရတဲ့အခါမှာကျောင်းသားများအားလုံးကဟေးဆိုပြီးတော့ဝမ်းသာအားရဩလိုက်ကြပါတယ်။သူတို့ကိုယ်ပေါ်မှာပြနေတဲ့ဆံမွေဝင်တော့ဝန်ပူကြီးဟာဘုံဝင်နဲ့ပြုတ်ကြပြီးတော့ပေါ်ပါသွားတယ်မဟုတ်ပါလားဝမ်းမြောက်ကြပြီဒီပေါ့သို့တော့ခဏရှိတော့ဦးချောင်ချောင်နဲ့ပြန်ပြီးတော့ညင်သွားကြပြန်တော့လေအချင်းချင်းတယောက်မျက်နှာတယောက်ကြည့်ကြတယ်တေးမေးအားခဲ့ပြီးတော့စူးစမ်းလာခဲ့ကြတဲ့ကျောင်းသားတွေရာလေသူတို့စူးစမ်းခဲ့သမျှရေဖြစ်ကုန်ပြီတော်ကောရောကောအလုံးအောင်ကြတော့မယ်ဆိုတော့စူးစမ်းသမျှဒိုးပြတော့မရတော့ဘူးခဲလေသမျှတေးရေကြဖြစ်ရလိမ့်ပြီဒါကြောင့်ဦးချောင်ချောင်နဲ့ရင်သွားကြတယ်ပေါ့ပေါ့နေပေါ့ပေါ့စားပြီးတော့ဆံမီးပွဲဆိုတာကံပြီးသမျှပဲအောင်ကျင်လဲအောင်ပေါ့လို့သဘောထားခဲ့ကြတဲ့သူတွေကတော့
ပရမတော်ဖြင့်ဝမ်းသာလိုက်ကြပါသေးတယ်။သို့သောခဏရှိတော့ဥကြောင်ကြောင်နဲ့ငြိမ်သွားကြပြန်တယ်။ဟယ်ရီတန်ကြောင့်အောင်နာပါဟုစွန့်ကြည့်လောင်းအောင်စီရင်မှာစရင်ဝင်မျက်နှာငယ်ကြရတော့မယ်။အောင်မြင်ခြင်းဥတူတူပေါ့။ဒါကြောင့်ဘာရည်မဟုတ်ဘူး။ကြွက်စီကြွက်စီဖြစ်လာလိုက်သေးတယ်။သို့သောပြန်ငြိမ်သွားပါတော့တယ်။နောက်နေ့1958ခုကျောင်းပြန်ဖွင့်တော့အလေတန်းအောင်များကိုအထက်တန်းရှစ်တန်းမှာကြောင်းတက်ခွင့်လက်ခံကြရတယ်။ဆရာတွေကတော့ပြုံးစီပြုံးစီနဲ့လက်ခံကြရတာပေါ့။အကြောင်းတည်တွေဖြစ်နေတာကိုတို့တော်ဤတို့တော်ကအတော်လေးကိုအရေးကြီးတယ်။ခုနှစ်တန်းဆံမေးပွဲထက်တဲကြီးမဲကြီးစူးစမ်းခဲ့ပါလျက်နဲ့ဟယ်ရီတန်ကြောင့်စွန်ကြည်လောင်းအောင်စီရင်မှာတင်ငယ်စွာပါဝင်ခဲ့ကြရတဲ့ကြောင်းသားများအနက်ရှစ်တန်းမှာအထက်တန်းကြကြမျက်နှာပန်းလှလှအောင်စီရမယ်လို့မှန်သွင်းလိုက်တဲ့ကျောင်းသားတွေကတော့ပြိုင်မြင်းကိုကြိမ်သွင်းလိုက်သလိုတလွားလွားနဲ့အောင်မြင်ထွန်းပေါက်သွားကြပါတော့တယ်။ကွယ်လွန်သူဟယ်ရီတန်ကဲ့သို့ပင်ကံမကောင်းအကြောင်းမလာခဲ့၍ဟယ်ရီတန်စီရင်ဝင်ခဲ့ရတော့လေ။ငါတို့သည်စိတ်နှကဲရောင်ကြောင်ပါပြောင်ခဲ့ခြင်းမဟုတ်ဘဲကိုယ်ပိုင်အယောင်ရှိကြောင်ထင်ရှားစေခဲ့သည်လို့ဆိုရပါတော့မယ်။ထို့ကဲ့သို့သောပညာရေးစွန့်ကြီးလောင်းပွဲတွေမှာအကြောင်းအားလျော်စွာပေါ်ပေါက်လာတတ်ပါတယ်ဟယ်ရီတန်လိုတပြုံတမကြီးအောင်စီရတုမလုပ်ဖ ೇನೆ လျှော်စီပေါ်စီနဲ့အောင်စီရင်ဝင်လာခဲ့ကြတာတွေကိုလည်းကြုံခဲ့ရပူပါတယ်သို့တော့အချိန်ကလေးကြာလာတဲ့အခါမှာတော့အောင်မြင်ခြင်းအတူတူဘသူတက်လေကွယ်ဆိုတာမျိုးခြားနာလာပါတော့တယ်ပညာကိုတကယ်ချစ်တော့တကယ်တက်သွားကြတယ်တချို့ကတော့အောင်မြင်ခြင်းဥတူတူဖြစ်ကြံရင်နေမှာတည်ကြပါတယ်အားလုံးပဲပုံရွေးလာတော်မူတဲ့ပြည်များကိုပိုင်ဆိုင်ချပြီးတော့အောင်မြင်ခြင်းဥတူတူဘေးမှာဝေးကြပါစေ။